2019ခုနှစ်မန္တလေးတကြံမှာဆိုင်းဆိုင်းခန့်လန့်ရုပ်ရှင်လာရိုက်မယ်လို့မန္တလေးမြို့တော်စီမံတာယာရေးကော်မတီဝင်ဦးကျော်စန်းမြင့်ကပြောဆိုပါတယ်ဒီနှစ်တကြံမှာရုပ်ရှင်အစည်းအရုံးကလည်းရုပ်ရှင်အမှုပညာရှင်တွေလာရောက်ပြီးတော့ရေကစားဖို့လို့အတွက်26လမ်းပေါ်မှာမန္တက်တစ်ခုတည်ကြားယူထားတာရှိတယ်လို့မန္တလေးတကြံကိုဒီနှစ်ဒါရိုက်တာဦးမီဘွားကဆိုင်းဆိုင်းခန့်လန့်နဲ့ရုပ်ရှင်ကတည်းကရိုက်ဖို့လို့အတွက်အစီအစဉ်တစ်ခုလည်းရှိထားပါတယ်အဲ့ဒီတော့မန္တလေးတကြံမှာဆိုင်းဆိုင်းလဲရုပ်ရှင်လာရိုက်ပြီးတော့မြို့တော်မှာတကြံမနက်မှလည်းသူမေတ္တာနဲ့တက်တက်တိဆူဖြော်ပြတာမျိုးတွေလည်းရှိမှာဖြစ်ပါတယ်ဒရိုက်တာမီးဘွားကတာဝန်ယူရိုက်ကူးမှာဖြစ်ပြီးကျုံးတောင်ဘက်ကလမ်းလျှောက်တကြံမှာလာရောက်ရိုက်ကူးမှာဖြစ်တယ်လို့မန္တလေးမြို့တော်စီပင်တာယာရေးကော်မတီဝင်ကပြောဆိုလိုက်တာပါခင်ဗျာ